တင်ဆက်ပေးခြင်းတဲ့ပုံမြင်လေးကတော့မော်တစ်တာလေးဆိုတဲ့ပုံမြင်ပဲဖြစ်ပါရဲ့ရှင်အရန်ကိုဝေးလံခေါင်းတီလာတဲ့ရွာငယ်လေးမှာသားနှစ်ယောက်နဲ့အဖေလေးသမားတစ်ယောက်တို့ဟာနေထိုင်ကြလို့ရေအဖေဖြစ်သူလေးသမားဟာအလုံကျိုးစားပြီးတော့သူ့ရဲ့လေနွားများနဲ့ဥယျာဉ်ခြံတွေကိုပုံမှန်ဆောက်ရှောက်ပါတဲ့လေသမားကြီးရဲ့သားနှစ်ယောက်ကတော့အမြဲတမ်းရည်သားခုကအပြင်းထူနေခဲ့တဲ့လေသမားကြီးတဦးသာသူ့ရဲ့အလုံသမားရင်းနဲ့အတူအလုံကိုကျိုးစားလုပ်ပြီးတော့အလုံပင်မနေခဲ့တာပေါ့ကွယ်အဲ့ဒီလေသမားကြီးရဲ့လေဟာသူတို့တရွာလုံးမှာအကောင်းဆုံးလေကွင်းနေဖြစ်တဲ့လေသမားကြီးရဲ့နှစ်သူရိကလည်းရွာမှာအကောင်းဆုံးနွားတွေဖြစ်ပါတဲ့သူ့ရဲ့ဥယျာဉ်နဲ့ဥယျာဉ်ခြံများမှာလည်းရွေးချယ်စရာအသီးနှံတွေနဲ့ဟင်းသီးဟင်းရွက်များညားပြားစွာပေါက်ရောက်နေကြတဲ့ကွယ်လေသမားကြီးဟာလာစဉ်ပွဲတော်ရက်တွေအတွင်းမှာပဲဖြစ်ဖြစ်ရွာသူရွာသားတွေအချင်းချင်းကုန်ပစ္စည်းရောင်းချရမှာပဲဖြစ်ဖြစ်သူဟာအရာဝယ်အကောင်းဆုံးဖြစ်နေခဲ့တာပေါ့လေဒါကြောင့်သူ့ကိုအိမ်နီးချင်းနေရာမနာလိုဖြစ်ပြီးတော့မန်းတို့ဟာရေမင်းဒီနေရာကထွက်သွားပြလိုက်စမ်းပါဒါဆိုမင်းရဲ့သားတွေကမင်းလိုဖခင်တယောက်ရထားတာကံကောင်းတယ်လို့တွေးမိကြလိမ့်မယ်တကယ်လို့မင်းတည်သွားရင်မင်းပိုင်ဆိုင်နာတွေအားလုံးသူတို့အမွေရမှာလေအဲရီလိုဝိုင်းပြောကြတဲ့မန်တို့ဟာကသားနှစ်ယောက်ရှိပါတယ်အကြီးကောင်ကရာဘီဖြစ်ပြီးတော့အငယ်ကတော့ဟာနီဖြစ်ပါတယ်မန်တို့ဟာကသူ့ရဲ့လေယာသူ့ရဲ့ဥယျာဉ်မြင့်နေနဲ့သူ့နွားတွေကိုကျွမ်းကျင်စွာလှုပ်ကြိုင်နိုင်ပြီးမဲ့သူ့သားတွေကတော့မလုံနိုင်ကြဘူးတဲ့ကွယ်သူ့ရဲ့သားတွေကသူတို့အဖေရဲ့ချေရအတိုင်းနင်းရှောက်ဖို့စိတ်ဝင်စားကြဘူးတဲ့ရာဘီကစစ်တီရောဖြစ်ချင်နေပြီးတော့ဟာနီကတော့ဂီတကိုနှစ်သက်တယ်လေကွယ်မန်တို့ဟာကကျွန်ုပ်မှာကျွန်ုပ်ရဲ့လက်မောင်းတွေထက်လေယာကိုပိုချစ်တတ်တဲ့သားတယောက်နဲ့အဆန်တွေထက်နွားတွေကိုပိုကြိုက်တဲ့သားတယောက်ရှိစေချင်ပါတယ်အဲရီလိုတိတ်တဆိတ်စူတောင်းခဲ့ပါတယ်တဲ့မန်တို့ဟာကသူမရှိတော့ရင်လေယာမြေတွေကိုဆက်လုပ်မဲ့သူမရှိမှစိုးရင်ပြီးမဲ့အခုဖြစ်နေတဲ့အခြေအနေတွေအတိုင်းပဲအကောင်းဆုံးနေထိုင်ခဲ့ပါတယ်။ဒီနေ့တော့မန်နူဟာကတာအကြီးဖြစ်သူကိုမင်းမဝမှာဘာလုပ်ချင်လဲ။အဲရီလိုမိလိုက်တဲ့အဲရီကတာအကြီးရာဘီကကျွန်တော်စစ်တပ်တဲဝင်ချင်ပါတယ်။တိုင်းပြည်တော်ဝင်ထမ်းဆောင်ချင်တယ်လို့ပြန်ပြေးပါတယ်။ဟာနီကတော့သူဘာလုပ်ချင်လဲဆိုတာတိတ်သေးချာသိဖို့မပေါ်ဘူးရဲ့ကွယ်။ဒါပေမဲ့ဟာနီကသူ့အဖေပြီးတော့ကောင်းပြီကျွန်တော်ဂီတကိုကြိုက်တဲ့အဖေကျွန်တော်ဂီတသမားတယောက်ဖြစ်လာနိုင်ပါတယ်။ဒါပေမဲ့ကျွန်တော်ပို့ပြီးတော့လေးချင်းရလိမ့်မယ်ထင်တယ်။အဲရီကဖောက်ခင်ဖြစ်သူကကောင်းပြီ။ရာဘီမင်းကတော့သွားပြီးတော့စစ်တဲဝင်တော့မင်းစံနာအောင်မင်းဖြည့်စီပါ။အဲရီနောက်မန်နိုဟာကဟာနီဘက်ကိုလှည့်ပြီးတော့မင်းလေမင်းရဲ့အိမ်မက်ကိုအကောင့်ထဲဖို့နိုင်ပါတယ်။ဒါပေမဲ့ဒီကြားထဲမှာတော့ငါအလုပ်ကိုလည်းကူညီပေးပါ။အဲရီလိုနဲ့ရာဘီကထွက်သွားပြီးဟာနီကတော့သူ့အဖေနဲ့တူလေထဲလိုက်လာတကအဖေဖြစ်သူရဲ့နေ့စဉ်ဝေယဝိစတွေကိုရံဖန်ရကမှကူညီပေးခဲ့ပါတဲ့။ဟာနီရဲ့အများဆုံးအချင်တွေကတော့သူ့ရဲ့ဂီတအနာဂတ်အိမ်မက်ကိုမှတ်နေတာပဲကွယ်။ဒီလိုနဲ့နေ့ရက်တွေတပြုတ်ပြုတ်ကုန်ဆုံးသွားခဲ့ပြီးတနေ့မှာတော့မန်နိုဟာဟာဖျားသွားကအဲ့ရတဲ့လဲပါတော့တဲ့။သူ့ရဲ့လဲအလုပ်တွေကိုလည်းဘယ်သူမှမကူညီနိုင်ခဲ့ပါဘူး။မန်နိုဟာကတေကန်လေးဖြစ်လာပြီးအဲ့ရပေါ်မှာမှိန်နေရင်ကတားငယ်ဟာနီကိုခေါ်ပြီးတော့တားလေလေအလုတ်ကိုဂယူးဆိုင်ပါမင်းရဲ့အကိုကိုလည်းပြုစုဆောင်ရှောက်ပါသူတာဝန်ထမ်းဆောင်ပြီးစစ်တဲရပြန်လာတဲ့အခါလေမီတွေကိုအခုအတိုင်းမပြတ်စည်းပဲရှိနေပါစေညီကိုနှစ်ယောက်လေမီတွေကိုအညီမျှခွဲယူပြီးတော့ဆက်လက်လုပ်ကင်ကြပါအဲရီလိုပြောပါတယ်ဒါဟာမန်နိုဟာရဲ့နောက်ဆုံးစကားဖြစ်ပြီးတော့မန်နိုဟာဟာတားငယ်ဟာနီထံသူပိုင်ဆိုင်သမျှအရာအလုံးကိုထားခဲ့ပြီးတော့တည်ဆုံသွားခဲ့ပါတယ်ဟာနီကသူ့အဖေရဲ့စကားကိုနှလုံးသွင်းပြီးတော့လေသမားဘဝကိုစတင်ခဲ့ပါတယ်။ညီသူပင်စိုးစီကမူဟာနီဟာအချိန်ကြာလာတာနဲ့အမျှသူဟာပေါ့ပေါ့တန်တန်ပေါ့ပေါ့ပါပါနဲ့ပဲသူ့ရဲ့လမ်းဟောင်းကိုပြန်သွားခဲ့ပါတယ်။ဟာနီကဤသို့တွေ့တဲ့လေမြေတွေကအခုချိန်ထိတီးနှံကောင်းကောင်းနေပြီးတယ်။နှစ်သူတွေကလည်းတန်မာကြတယ်။ဥယျာဉ်မြေကတစ်ပင်တွေကအချိုးဆုံးအသီးတွေတိတ်မတီးတော့ဘူးဆိုပေမဲ့စိတ်ပူစရာတိတ်မရှိပါဘူး။ဒါကိုပြုစုဆောင်ရှောက်ဖို့အလုတ်သမားတွေလည်းရှိရဲ့ဒါကြောင့်သူတို့ပဲဆက်ပြီးလှုပ်သွားလိုက်မယ်ဒီလိုနဲ့ဟာနီဟာလေမီရီရဲ့ပါရှင်အသည်တခင်အသည်အဖြစ်သူ့ကိုယ်သူသတ်မှတ်လိုက်ပြီးတော့သူဖြစ်ကျင်တဲ့ဂီတာသမားဆန္ဒကိုသာပို့ပြီးရလိုက်စားခဲ့ပါတယ်ဒါ့ပေမဲ့အလုတ်သမားတွေဟာလေကိုသူ့လိုပဲဂယူးဆိုင်လိုက်မယ်လို့ဟာနီမျှော်လင့်ထားမိတာကအလုံးမှားသွားခဲ့တာပေါ့လေအလုတ်သမားတွေဟာဟာနီမရှိရနဲ့
tina niyo kuyo masai. Nwari hale pa shimbe apse, twa chen ya twa. Uye miyini ka titi re shimbe labi yo. Tipe bo ani aku piokja labi me. Zegwa si eche mi miyao nai mure kwe. Bumwa miyane ngam ya hale. Mao tong me du kime niye. Haniye uye de ma piyo miyo ni jay. Takori hale. Haniye nwari go kuyo twa cha wa dire. Saudi hale. Takori ne. Mwe bae ngwe yu ni bi le za ka. Diya dai lu thara bo li. Haniya tu kabare ma. Kita tak sih yo, ya alangku tadi memu kebu bawa. Tu be tak kira nguri ne, tu yang dia degu sedang kira ne. Erika, tengah jenis dia yang ne Hania, alu me yang ne kira poli. Tapi me, tadah ne uye cami rileka jadi nak lor, terasa terasa cipta lah kira po. Tanya malo Hania apa, emat ku apa ne, tu si yang lah kebare. Tapi, tapi aku biasa sah sabu, wemnya bibu memi ne no. Pienaye, tu aku tak boleh cuci warai, lembih elok dia wimya biba. Eri lupa jauh ke warai. Hania, pakai pih tu yang sekarang kau masih be. Ayah buat senane, tu aku jual tata le. Wezu lembih rigo shubu tua ke warai. Eri ma, lembih rene uye cendera siap jo. Eri ga cini menego tu ti tua leka, atau le cina deca si tua lapo le. Tu aku cuci tua le cina ga lene soye, pasu bahama masih no wegue. Tu ma. Leah tua dek pesan le biasa macam siu, mesti ini le macam siu lekwe. Erika Hania alumai tunggu tua abi yo. Ha? Ngaku orang ngau belu cuit mule. Tuh dia ngau tahu ni apa nai ni. Di kisah si aja, betul ma abi jenuh le miao. Di luar ni Hania, canggih teh leka. Sharika tu tengah jenis si cengkak mimian apa le? Tapi macam tu nua Hania go si mau biyo. Minggu aku di mab ya melati ya. Tua sedih mah, tiada tuan ini. Tua tiba saja sudah. Mereka mulai agak ya mah. Tapi mereka terlalu berjam mah, si naik mama hodoh. Tapi mungkin beliau tanya. Eri lu beliau jawab eh. Tapi mereka ni kalau orang lama kemau, tua gugu, bermati yang mereka ada mati be, yang nasi jemari ye. Lelaki yang cina mana gugu tiada tuan ini dia, tiada tuan beliau. Soalnya mah, gugu didi, siapa tuan ini mah eh. Eri nak Hania, tu biaya mesuji si lejak kerap poli. Eri ma, tu biaya mesuji ka. Mereka ngaruh cengce teri begai tapi, mereka mienya lew kau kau melupu, tu lo amnya lep je thale. Aku lo terkah yang ni abi. Di luar ni Hania go, kuni me tu betul ma mesi buleh gue. Hania ga, tu ye siye terkah rinya betul biyo, betul go abye cengya memeti cini ya poli. Tapi me, Hania tu ni go cengmi le, tu cengi kau ni dia si dale. Tuha Hani adua, apa yang dikulu tiada ayat kuku pikir lelai gue. Tukar lagi Hani go. Lebih sih Hani, tangga moga mobil nari temyau dek pasi si balum tu Hani. Mie sosial tua gede kacima kau niu, mobil nane mia yang jual nasi sura betulah di mana. Erika Hani ga, tuh tegal liye sekar adai, tangga dekhe balor le. Tangga ma mobil nade dek pasi ya, gule ma elu ni thami, apa yang gue tua labu atas ini biye. พ่อจีสิยาวดอกฮันยาเจสุบิวบีจะน่ากุญยาจะน่าเย่แกจะมาเกาหลีกับยังบีบ้าจะน่าอเมริกาเจสุจีนีมาบ้าเอริลูจังแมนดูชิวกับยาวบาดเลยพ่อจีเนี่ยเชยูเซนซาบิโอแต่เธอก็วิ่งตัวเข็ดเลยเพียงก็พ่อจีเปลี่ยนตัวนั่งเลยค่ะตัวมันยังเล็กเท่าไหร่เอาเด็ดเลยจะพาไปเลยจะจางเงินเลยจะคุปปาลาไปเลยเอริจะจางกูรอตอนเนี่ยแค่ทับิโอจีว่าจูเนี่ยเขี้ยโซทับไปเลย พ่อจี้อยากหาหนี้ก็ติดต่อไปเลยพี่อ๋ออีดูพี่ว่าจะเรื่องกูนี่สิหนี้มาทำไมไม่เย่เลี้ยงยังเท่าที่มาที่เรียกมองมองดูแล้วขายอยู่พี่อ๋อมองอะไรดูเลี้ยงยังจะคุ้นลงกูแบบพี่อ๋อเชื่อว่าพี่ก็เศร้าใจหนีบ้าเอริลูกพี่ว่าไงบ้างเลยหาหนี้เย่สิ่งต่างๆยามุกอารมณ์ยอมมาจากจะเอามาไปมองที่เจ้าอยู่พี่อ๋อพ่อจี้อยู่จีสุดที่สกัดสุกาเอ็งก็อันนี้ยังรักเขาบ้างเลย Nampaknya malu tuh ha, ayah masih sangat tabiyan. Jika kita bosan bi, lagu ini si tua ka, apa aja pion le ada, sahaja lupa lor eh. Tapi me Eri lo lo ni si mabe, tu ye lagu ni ma, kau beti ni ni ya, cewa makau be jani aku teri pula miba le. Lebih cara kau beti ni ni gule, ciri dia mati cak, mati cak bule gue. Seni dia cak cangkulan cara aku, tu ha teri pula miba le. Tu ye lo tu malu hiade. แต่ดาวแต่ดาเนไอพี่อ่อนนี่ว่าเลยเอริกาฮานิยาทว่าตาพี่ตัวพี่อ๋อตัวรู้กูนู่นไล่จ้าบอลเลยไป
ပြီးတော့အလောက်ကိုကောင်းကောင်းလုပ်ဖို့ညွှန်ကြားချက်တွေပေးစုပူကျိမောက်ပြီးလဲတဲကိုဆင်းလွတ်လိုက်တော်တဲ့ဒီလိုနဲ့သူဟာကျွဲနွားချန်နေတဲ့ဥယျာဉ်ချန်နေမှာလဲဒီလိုပဲသူညီရဲ့လုံယုံလုံစင်တွေကိုလုံတော်တဲ့ဟာနီဟာသူ့ရဲ့အလောက်သမားတွေကိုအခြားကိုအိတ်နေရာမှာနှုတ်ပြီးတော့စုပူကျိမောက်အော်ဟေကတာဝင်းနူကိုစတင်ဆောင်ရွက်ရဲ့ဆေးခိုင်းမာတော့တယ်အလောက်သမားတွေလည်းတုံလုံးချောင်းချသွားကြ
ီလိုနဲ့ဟာနီဟာဤလုံယုံလုံစင်ကိုနေ့တိုင်းထက်ခါပြုလုပ်နေခဲ့ပါတယ်။ဟာနီကလဲကွင်းစီသွားတိုင်းမော်တိတာတွေကမော်အမုံမွားတွေကိုလှုပ်ခါယူသွားပြီးတော့လဲကွင်းနေအနက်မော်ဆွမ်းရည်တွေလိုက်ဖြတ်ရင်းနဲ့သူ့အလုံသမားတွေကိုဂယုတဆိုင်စေခိုင်းပါတယ်။နေ့တိုင်းပစ္စည်းတွေအလေအလွတ်မဖြစ်ရဂယုဆိုင်ပါတယ်။ဒီလိုနဲ့ဟာနီဟာမော်အတက်တွေပေါ်လာမဲ့အချိန်ကိုစောင့်မျှော်နေပြီးမဲ့လေသူမသိလိုက်ပဲမော်အတက်ဟာဖြစ်သွားပါတော့တယ်တဲ့။အချိန်တော်အတွင်းမှာပဲဟာနီရဲ့လေယာရီရဲ့ဥယျာဉ်ခြံတွေရဲ့ကျွဲနွားသိုးတွေဟာလည်းပြန်လဲကောင်းမွန်လာပြီးတော့သူ့ဘာကေအသက်ရှင်စင်းကားလိုပဲပြန်ဖြစ်လာခဲ့ပါတယ်။ကံမကောင်းတာကတော့ဟာနီရဲ့အကူရာဘီကတော့ဘယ်တော့မှပြန်မလာခဲ့တော့ပါဘူး။သူကစစ်ပွဲမှာကြာဆုံးသွားခဲ့ရပါတယ်။ဟာနီအတွက်အချိန်ကောင်းတွေကတော့ပြန်ရောက်လာခဲ့ပါတယ်။နောက်ပိုင်းဟာနီဟာမိမဲပြိုလေးတဦးနဲ့လက်ထပ်ခဲ့ပြီးတော့တားနည်းရောက်လဲထွန်းကားလာခဲ့ပါတယ်။အချိန်တွေတပြေးပြေးကုန်လွန်လာပြီးတော့ဟာရီဟာအသက်ကြီးလို့အိပ်ရပေါ်လဲနေတဲ့အချိန်မှာသူ့ရဲ့သားတွေကိုသူယုံကြည်တဲ့မော်တစ်တာကိုဖွင့်ခိုင်းတဲ့သူကောင်းစားခဲ့တဲ့နေရက်တွေကိုပြန်အမတ်ရနေရင်းနေပေါ့ကွယ်တစ်တာရဲ့တော့ဝင်လိုက်တဲ့အခါမှာအတွင်းမှာတဲတချို့နဲ့အတူမော်ပညာကသခင်ရဲ့မျက်လုံးထဲမှာရှိပြီးသခင်ရဲ့ပိုင်ဆိုင်မှုကတော့သခင်ရဲ့အာရုံစိုက်စူးစမ်းမှုပါပဲအဲဒီလိုရေးထားတဲ့စာလေးတစ်စောင်ကလွဲရဲ့ဘာမှရှိမနေဘူးလေကွယ်။ပုံမြင်လေးကတော့ဒါပါပဲကွယ်။ဒီပုံမြင်လေးကိုတော့စာရေးသူရှာကရေးသားထားတာဖြစ်ပါတယ်။ပုံမြင်လေးကိုလည်းအစားအနေအဆုံးတိုင်းနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။